င်ပြီးသွားလိမ့်မယ်မဟုတ်သေးရင်ပါလေပြီးသွားလိမ့်မယ်မဟုတ်ဘူးသေလို့ရှိရင်သေရွယ်လေးတရွယ်ကဲ့သို့တပင်မောကကြွေကြတယ်ပြီးရင်ခြောက်သွားတယ်ပြီးရင်မြေဩစာအဖြစ်နဲ့ဆက်သိမ့်သွားလိမ့်မယ်ဒီလိုမဟုတ်ဘူးယောဂီတို့ဥစနုရဲ့တန်တမှားတယ်ကုသိုလ်စေရနာလို့ခေါ်တယ်ကုသိုလ်ကံလည်းရှိတယ်အာကုသိုလ်စေရနာလို့ခေါ်တယ်အာကုသိုလ်ကံလည်းရှိတယ်ကုသိုလ်စေရနာကကောင်းတဲ့တတ္တိလေးတွေကိုလည်းသူချန်ထားခဲ့တယ်အာကုသိုလ်စေရနာကမကောင်းတဲ့တတ္တိလေးတွေကိုလည်းသူချန်ထားခဲ့တယ်ဒီတတ္တိလေးတွေကမှနိဗ္ဗာန်မရောက်မချင်းကောင်းကျိုးမကောင်းကျိုးတွေကိုသူကျေစုပြုနေတယ်ဒါကိုလည်းပဲတဲ့ယုံကြည်သက်ဝင်ရမယ်တဲ့အာလုံးလိုက်ဆုံးမယ်ကုသိုလ်ဆိုတာပြုစေမှလွန်စွာပြစ်ကင်းသည်ပြုပြီးသောခါကောင်းကျိုးသာမှန်စွာဖြစ်စေသည်အာကုသိုလ်ဟာပြုစေမှလွန်စွာပြစ်ရှိသည်ပြုပြီးသောခါဆူချူတာမှန်စွာရစေသည်ကုသိုလ်တတ္တိစွာအားရှိဘေတိအကျိုးမှလွန်ချမ်းသာအာကုသိုလ်တတ္တိစွာအားရှိဘေတိအကျိုးမှဒုက္ခသာအဲ့ဒီကဲ့သို့ယုံကြည်သက်ဝင်တဲ့ဒိဋ္ဌိကိုသူကမ္မတက္ကတသမ္မာဒိဋ္ဌိလို့ခေါ်ရတယ်တကူရှင်ကြောင့်တို့ဖြစ်လာရတာမဟုတ်ဘူး။ဖာစဉ်ရှင်ကြောင့်လူတွေနတ်တွေဗြဟ္မာတွေတတ္တဝါတွေဖြစ်လာရတာမဟုတ်ဘူး။သာဝရဖယားကဖန်ရှင်တို့တောတောင်ရည်မြေသမုဒ္ဒရာတွေနဲ့တကွလူနတ်ဗြဟ္မာတတ္တဝါတွေဖြစ်လာရတာမဟုတ်ဘူး။ကံကြောင့်ဖြစ်လာရတာ။ဘာကြောင့်ဖြစ်လာရတာလဲ။ဟိအဲ့ဒီကဲသို့ယုံကြည်သက်ဝင်တဲ့ဒိဋ္ဌိကိုသူကမ္မတက္ကတသမ္မာဒိဋ္ဌိတဲ့။နောက်ယောဂီဘုံတော်ကောင်းတို့ဇာနသမ္မာဒိဋ္ဌိ။ဇာနသမ္မာဒိဋ္ဌိဆိုတာကလေဇံနဲ့ပတ်သက်တဲ့အတိညာယုံကြည်မှုတွေရှိရတယ်။ဓမ္မထတရားတွေပွားများလို့အဲ့ဒါခဏိကသမာဓိကနေပြီးဥပ္ပစာရသမာဓိဥပ္ပစာရသမာဓိကနေပြီးတော့အပ္ပနာသမာဓိလို့ခေါ်တဲ့ပထမဇန်နဲ့ရှင်နဲ့သမာဓိရလို့ရှိဒီပထမဇန်ရဲ့အစွမ်းတတိကြောင့်ဒီပုဂ္ဂိုလ်တည်တဲ့အခါရူပဗြဟ္မဘုံမှာလည်းသွားဖြစ်ရတယ်ပထမဇံမြမပုံမှာသွားဖြစ်ရတယ်ပေါ့ကဲဒုတိယဇံတတိယဇံရတယ်ဆိုလို့ရှိရင်ဒီဇံရဲ့အရှိန်အဝါတို့ကြောင့်ဒုတိယဇံမြမပုံမှာသွားဖြစ်ရတယ်စတုထဇံရတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်တတိယဇံပုံမှာတော့မြမကြီးတွေသွားဖြစ်ရတယ်သူဇံနဲ့သူအကျိုးပေးတဲ့နေရာမှာတဲ့ဗြဟ္မာကြီးတွေသွားဖြစ်ရပါလားအဲ့ဒီကဲတို့ယောဂီတို့သိတဲ့ယုံကြည်တဲ့ဒိဋ္ဌိကိုသူကဇာနတမ္မာဒိဋ္ဌိလို့ခေါ်ရတယ်တမ္မာဒိဋ္ဌိမဲ့ခင်ပြီးတဲ့အခါကျတော့တမ္မာသင်္ကပ္ပမဲ့ခင်တမ္မာဒိဋ္ဌိအယူဝါဒရေးရာမှန်ကန်မှတ်တာလေသမ္မာသင်္ကပ္ပတဲ့တွေးခေါ်မှုပိုင်းဆိုင်ရာလေသူကမှန်သွားတယ်အယူဝါဒရေးရမှန်မှန်မှုဆိုလို့ရှိ
အတွေ့အခေါ်လေးပါသူကမှားသွားတယ်။တမ္မာဒိဋ္ဌိရှိမှသူကတမ္မာသင်္ကပ္ပဖြစ်တယ်။တမ္မာသင်္ကပ္ပဆိုတာကတွေးကြည့်ပေါ့။ဩလူချင်းတော့တူတယ်။အကျိုးပေးချင်းမတူဘူး။နောက်ဆုံးတိရိစ္ဆာန်ညတူကြတာတောင်းပါပဲ။အကျိုးပေးချင်းမတူပါလား။ဘာကြောင့်အဲ့ဒီကဲသိုးတဲ့အကျိုးပေးခြင်းမတူညီကြသလဲအတိတ်တုန်းကပြုလုပ်ခဲ့တဲ့ကံရဲ့တတိခြင်းမတူလို့ပါလားအဲ့ဒီကဲသိုးတဲ့တွေးခေါ်မှုပိုင်းဆိုင်ရာမှန်ကန်တာကိုသူကတမ္မာသင်္ကပ္ပလို့ဆိုလိုပါတယ်ဒီလိုတမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပပညာမဲ့ခင်အတိတရားလေးကိန်းလာတဲ့အခါကျမှဒီပုဂ္ဂိုလ်တွေဟာတဲ့တမ္မာဝါစာတဲ့ဝစီသူသရိုက်တွေကိုရှောင်ကျင်ပြီးတော့ဝစီသူသရိုက်တရားတွေကိုကျင့်သုံးကြတယ်သဘောကတော့မူတာဝါရမှာရှောင်ကျင်ပြီးမှန်ကန်တဲ့စကားကိုပဲပြောကြတယ်ချောပြည့်ဂုံတိုက်သောစကားတွေကိုရှောင်ကျင်ပြီးတော့ညီညွတ်ချစ်ခင်ဤအတွက်ပဲတဲ့စကားကိုပြောကြတယ်။ကြံတန်းသောစကားဤပြောဆိုခြင်းမှရှောင်ကျင်ပြီးတော့နူးညံ့သိမ်မွေ့တဲ့စကားဤကိုပြောကြတယ်။အကျိုးမရှိတဲ့စကားဤပြောဆိုခြင်းမှရှောင်ကျင်ပြီးတော့အကျိုးရှိတဲ့စကားကိုသာလျင်ပြောဆိုကြတယ်။ပါဠိလိုဆိုလို့ရှိရင်ကတော့မုတာဝါရမှရှောင်ကျင်တယ်ဝိတုဏဝါစာမှရှောင်ကျင်တယ်ဖရုဒဝါစာမှရှောင်ကျင်တယ်တံဖပလာပမှရှောင်ကျင်တယ်ဒါကိုတမ္မာဝါစာမက်ခင်လို့ပြောရတယ်ပြောပါဦးဗာမက်ခင်လေတမ္မာဝါစာမက်ခင်ဖြစ်ဖို့ရန်အတွဲယောဂီပေါင်းတော်ကောင်းတို့တမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပရှိမှတမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပမှမရှိဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာပြောချင်ရင်ပြောချလိုက်ပါပဲသူကုသိုလ်မှအကုသိုလ်မှမသိမှမသိပဲနဲ့ကောင်းကျိုးမကောင်းကျိုးရမယ်မှသိမှမသိပဲနဲ့သူပြောချင်ရင်ပြောချလိုက်မှာပေါ့ဒါကြောင့်လဲမြန်မာနိုင်ငံမှာပါတော့အေးတယ်ခဲတံမှသာလည်းရင်နဲ့ခဲပြက်ပါလားပါဇာမှာကြတော့ပါတော့ခဲပြက်မှတ်ပါဘူးသဘောကတော့ပါတော့ပြောခြင်းနိုင်မပြောနဲ့เนาะပြောတဲ့နာကိုပြောဒီပြောတဲ့နာတောင်းမှပဲအကျိုးရှိဤမရှိဤဆင်းခြင်းအချိန်ကိုကြည့်ပြီးတော့ပြောပါတယ်ဒါကိုတမ္မာဝါစာစကားပြောကောင်းတယ်လို့ပြောတာအလုံးပြောစမ်းဘာကောင်းတယ်လို့ပြောတာလေပေါ်တာကိုစကားပြောကောင်းတာမဟုတ်ဘူးเนาะတချို့ကအရွှီးကောင်းတာကိုဒီကောင်းစကားပြောတော်ကောင်းတဲ့ကောင်းกว่าတယ်အဲ့ဒါမဟုတ်ဘူး तू ကဘာကောင်းတာတော့အရွှီးကောင်းတော့ तू ကအပေလန်းကို तू ကရှောက်နေတာပဲမှတ်ထားเนาะတရားတော်မှာဗုဒ္ဓဘာသာဖြစ်ရင် तू တမ္မာဝါစာဖြစ်အောင်ပြောတတ်ရတယ်ပြောဘာဖြစ်အောင်ပြောတတ်ရတာတော့တမ္မာဝါစာဖြစ်အောင်ပြောတတ်ရတယ်ဒါဟာတမ္မာဝါစာမှတ်ခင်ပဲနောက်တမ္မာကမ္မန္တတဲ့တမ္မာကမ္မန္တဆိုတာကကာယကံကောင်းအောင်လေပြုလုပ်ခြင်းဘာနာတိဘာတာမှရှောင်ခြင်းနဲ့အထိန်နာဌာနမှရှောင်ခြင်းနဲ့ကာမိတုမိစ္ဆာစာရမှရှောင်ခြင်းနဲ့အဲ့တော့ဒီအကုသိုလ်ကံ၃ပါးတို့ကိုသွားကာယကံအကုသိုလ်လို့ခေါ်ရတယ်ဒီကာယကံအကုသိုလ်၃ခုတို့ကိုစောင့်ကျင်တဲ့ပုဂ္ဂိုလ်မှသာလျင်သူကတမ္မာကမ္မတဖြစ်တယ်လို့ပြောရတယ်နောက်တမ္မာအာစီဝသူကမိစ္ဆာစီဝကိုလည်းစောင့်ကျင်ရတယ်မတရားသဖြင့်အသက်မွေးဝမ်းခြင်းဒါကိုမိစ္ဆာစီဝလို့ခေါ်ရတယ်မိမိစာဝတ်နေရေးအတွက်မိမိရဲ့မိသားစုစားဝတ်နေရေးအတွက်
ာကုသောကံဒီနဲ့အသက်မွေးတာကိုသူကမိစ္ဆာစီဝါလို့ခေါ်ရတယ်မိမိစာဝတ်နေရေးအတွက်မိမိမိသားစုစာဝတ်နေရေးအတွက်နောက်ဆုံးအလှူဒါနပြုလုပ်ရေးအတွက်တောင်းပါပဲမကောင်းတဲ့အကုသိုလ်တွေကိုမလုပ်ဘူးမရှိရင်မလှူဘဲနေလိုက်မယ်မရှိရင်မစားဘဲနေလိုက်မယ်တာမအာဇီဝနဲ့ပဲသူ့ဘဝကိုအသက်ရှင်နေဒါကိုကြတော့တာမအာဇီဝမက်ခင်လို့ခေါ်ရတယ်နောက်တာမဝါယာမမက်ခင်ဘောတာမဝါယာမဆိုတာကလည်းဝရိယမှန်နေလို့ပြောရတယ်ဝရိယမှန်နေဆိုတာကတဲ့ဒီသုဂတိမကကိုကြည့်ပြီးတော့ဟောမယ်ဆိုလို့ရှိရင်ဌာနပြုလုပ်တဲ့နေရာမှာတော့ဝရိယရှိတယ်ဟောဝေယဝစ္စပြုလုပ်တဲ့နေရာမှာဝရိယရှိတယ်သီလစောင့်ထိုင်းတဲ့နေရာမှာလည်းဝရိယရှိတယ်တရားနာတဲ့နေရာမှာလည်းဝရိယရှိတယ်တရားအားထုတ်တဲ့နေရာမှာလည်းတော့ဝရိယရှိတယ်အကျဉ်းချုပ်လိုက်မယ်ဆိုလို့ရှိရင်ကုသိုလ်ရေးရာမှာဝရိယရှိတာကိုသမ္မာဝါယာမပြောပါဦးမာဝါယာမလည်းအေးသမ္မာဝါယာမနော်ဓဂမကြီးတော်ဖြူတို့ဟောဝေယဝစ္စကုသိုလ်ရေးတဲ့ဝရိယထားပြီးတော့လှုပ်လှုပ်ကြတယ်ဈာမကြီးမကောင်းလဲစီတော့လှုပ်ခဲ့စီထူလှုပ်ခဲ့အဲ့ဒါဟာဘာတော့သမ္မဝါယာမပဲကုသိုလ်ရေးရာဒီမှာဝရိယထားပြီးတော့အလုပ်လုပ်တာကုသိုလ်သမ္မဝါယာမလို့ခေါ်ရတယ်ဒီနေရာမှာရတယ်ဝိယာဝိဆကုသိုလ်ရှင်တွေအတွက်အနည်းငယ်လေးပြောပြမယ်နော်ကဲလိုက်စုံစမ်းပါဦးခန္ဓာတေမှာခန္ဓာတေမှာအနစ်ရှာဝိယဝိသပေခန္ဓာတေမှာအနစ်ရှာဝိယဝိသပေကဲယောဂီပေါင်းတော်ကောင်းတို့ဒီခန္ဓာကိုယ်ကြီးကသူကဝိယဝိသကုသိုလ်တွေမလုပ်လည်းပဲသူကအိုချိန်တိုင်ရင်တော့အိုသွားမှာပဲတဲ့နာချိန်တိုင်ရင်ကတော့သူကနာသွားမှာပဲဒီချင်းတိုင်ရင်ကတော့တည်သွားမှာပဲဝေယဝိသကုသိုလ်လုပ်ရင်လည်းပဲသူကအိုချင်းတိုင်ရင်တော့အိုးနေမှာပဲနာချင်းတိုင်ရင်တော့နားနေမှာပဲတည်ချင်းတိုင်ရင်တော့တည်နေမှာပဲသို့တော်တယ်ဝေယဝိသကုသိုလ်မလုပ်ဖဲနဲ့အိုတော့ဟောကုသိုလ်မရဘဲနဲ့အိုနေတာပေါ့ဝေယဝိသမလုပ်ဖဲနဲ့နားတော့ကုသိုလ်မရဘဲနဲ့သူကနားနေတာဝေယဝိသကုသိုလ်မလုပ်ဖဲနဲ့တည်တော့ကုသိုလ်မရဖဲနဲ့တည်နေတာအဲ့ဒီခါကြတော့သူကခန္ဓာကိုယ်ဒီဟူသောအကာထဲမှဝေယဝိသကုသိုလ်ဒီဟူသောအနှစ်သာရမရတော့ဘုန်းကြီးတို့မြန်မာနိုင်ငံမှာအင်မတန်မှထင်ရှားကြော်ကြတဲ့တရီဆရာတော်ဘုရားကြီး